မင်္ဂလာနက်ခင်ပါရှင်အခုချိန်ကစပြီးရေဒီယိုအန်ယူဂျီရဲ့မေလ16ရက်နေ့မနက်ခင်းပြည်တွင်သတင်းများကိုတင်ပြပေးပါရမယ်ကျမကတော့နှွေးမိုင်းဖြစ်ပါရရှင်အမျိုးသားရင်ငွေရေးအစိုးရပြည်ထောင်စုအစိုးရနဲ့ပြည်내ဖက်ဒရယ်ယူနစ်များအကြားပူးပေါင်းဆောင်ရွက်ရေးကော်မရှင် FSCC နဲ့ချင်းပြည်ချင်းလင်းကောင်စီတွေ့ဆုံအစည်းအဝေး NUG ယာယီသမရနဲ့ဝန်ကြီးချုပ်တို့တက်ရောက်တဲ့သတင်းကိုဥစွာတင်ပြပေးသွားပါမယ်။အမျိုးသားရင်ငွေရေးအစိုးရပြည်အောင်စုဆိုရနဲ့ပြည်내ဖက်ဒရယ်ယူနစ်များအကြားပူးပေါင်းဆောင်ရွက်ရေးကော်မရှင် FSCC နဲ့ချင်းပြည်ချင်းလင်းကောင်စီတွေ့ဆုံအစည်းအဝေးကိုမေလ18ရက်နေ့မနေ့10နာရီတွင်အွန်လိုင်းမှတဆင့်ကျင်းပခဲ့ပြီး NUG ယာယီသမရနဲ့ဝန်ကြီးချုပ်တို့တက်ရောက်ခဲ့ကြတယ်လို့သိရရှိပါတယ်။ယင်းတွေ့ဆုံအစည်းအဝေးတွင် FSCC ဥက္ကဋ္ဌယာယီသမရဒူဝါလက်ရှိလာဒုတိယဥက္ကဋ္ဌပြည်အောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်း FSCC အဖွဲ့ဝင်ပြည်အောင်စုဝန်ကြီးများနဲ့FSCC အတွင်ရင်မှုအဖွဲ့ဝင်များပါဝင်တက်ရောက်ခဲ့ကြပါတယ်ချင်းပြည်ချင်းလန်ကောင်စီဖက်မှချင်းပြည်ချင်းလန်ကောင်စီဥက္ကဋ္ဌပူစင်ကျုံလွတ်တော်ဥက္ကဋ္ဌပူဟုံနိုင်ဝန်ကြီးချုပ်ပူပါထန်တရားသူကြီးချုပ်ပူတော်မတ်ထန်နှုံးနဲ့တာဝန်ရှိသူများပါဝင်တက်ရောက်ခဲ့ကြတယ်လို့သိရရှိပါတယ် FSCC နဲ့ချင်းလန်ကောင်စီမှတာဝန်ရှိသူများကသက်ဆိုင်ရာအဖွဲ့အစည်းတည်တည်ရည်ရွယ်ချက်နဲ့လုပ်ငန်းဆောင်ရွက်မှုများကိုရှင်းလင်းတင်ပြကြပြီးအပြန်လန်မေးမြန်းဆွေးနွေးမှုများပြုလုပ်ခဲ့ပြီးနောက်ဆက်လက်၍တွေ့ဆုံဆွေးနွေးမှုများလှုပ်ဆောင်သွားကြရန်တဘောတူခဲ့ကြပါရဲ့ရှင်ဆလပီမကြခင်မြေပြန့်ဒေတာမှာထိုးဆစ်စင်တော့မယ်လို့ NUG ကာကွယ်ဝင်ကြီးပြောတဲ့သတင်းကိုတင်ပြပေးပါမယ်ဖြစ်ပေါ်လာတဲ့နိုင်ငံရေးစိတ်ရည်အခြေအနေတွေအရမကြခင်မြေပြန့်ဒေတာမှာထိုးဆစ်စင်တော့မယ်လို့အမျိုးသားရင်းငွေရေးအစိုးရ NUG ကာကွယ်ဝင်ကြီးဦးရင်မွန်ကပြောကြားလိုက်ပါတယ်မကွေတိုင်းကွက်ကေးရေယုံကဦးစီကျင်းပါတဲ့ NCO အချက်တင်နာအပတ်စဉ်နှစ်တင်နာစင်ပွဲတို့ပေးပို့ခဲ့တဲ့ NUG ကာကွယ်ဝင်ကြီးဌာနရဲ့တဝန်လွှာမှာ NUG ကာကွယ်ဝင်ကြီးဦးရင်မွန်ကအခုလိုထည့်သွင်းပြောဆိုလိုက်တာဖြစ်ပါတယ်ပြည်သူကာကွယ်တမရော PDF အမှတ်၁စစ်တေတာမကွေတိုင်းကွက်ကေးရေယုံကဦးစီးတဲ့ NCO အချက်တင်နံအပတ်စဉ်နှစ်တင်နံစင်ပွဲကိုမေလ14ရက်နေ့ကကျင်းပခဲ့တာဖြစ်ပါတယ်။နိုင်ငံရေးနဲ့စည်ရေးအခြေအနေတွေအရမကြာခင်ကာလမှာထိုးစစ်အင်အားတိစောက်ပြီးမြေပြန့်ဒေတာမဟာဗျူဟာထိုးစစ်ဆက်တင်တော့မှာဖြစ်တဲ့ဒီစစ်ရေးလိုအပ်ချက်တွေကိုကြိုတင်ပြင်ဆင်ဖို့အတွက်ယခုလိုတင်နံမျိုးတွေကို200နံမှာစီစဉ်ဖွင့်လှစ်နေခြင်းဖြစ်တယ်လို့ဦးရင်မွန်ကဆိုပါတယ်။လက်နက်စစ်ပညာစေရေးအတွေ့အကြုံလုံးဝမရှိတဲ့အနေအထားကနေပြည်သူတွေရဲ့ပံ့ပိုးကူညီမှုတက်မှုတက်သားတွေရဲ့ဆွန့်လွတ်တိုက်ခိုက်မှုတွေကြောင့်အခုဆိုရင်မြန်မာနိုင်ငံမြောက်ပိုင်းကနေတောင်ပိုင်းအထိကျေပြန့်တဲ့နေမြေတလျှောက်မှာလှုပ်ရှားတိုက်ခိုက်နိုင်နေပြီဖြစ်တယ်လို့လည်းအသိပေးထားပါတယ်တော်လှန်ရေးရဲဘော်တွေအနေနဲ့စစ်အမိန်နဲ့စစ်စည်းကမ်းတွေကိုလိုက်နာကြဖို့နဲ့ပြည်သူလူထုနဲ့တွေ့ဆုံချိန်မှာချမှတ်ထားတဲ့စည်းမျဉ်းတွေကိုလိုက်နာပြီးလေးလေးဆတ်ဆတ်ဆက်ဆံဖို့လဲ UNG ကာကွယ်ဝင်ကြီးဦးရင်မွန်ကတိုက်တွန်းထားပါတယ်ရှင်ကိုရီးယားနိုင်ငံကွန်ဂျူမြို့မေ18ကွန်ဂျူဒီမိုကရေစီအရေးတော်ပုံ44နှစ်ပြည့်အထိမ်းအမှတ်ပွဲတွင်မြန်မာရေးတပ်ပုံပြပွဲသို့အမျိုးသားရင်ငွေရေးအစိုးရမှပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်နှင့်ပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်တို့တက်ရောက်တဲ့သတင်းကိုတင်ပြပေးပါမယ်။ကိုရီးယားနိုင်ငံကွန်ဂျူမြို့မေ18ကွန်ဂျူဒီမိုကရေစီအရေးတော်ပုံ44နှစ်ပြည့်အထိမ်းအမှတ်ပွဲတွင်မြန်မာရေးတပ်ပုံပြပွဲသို့အမျိုးသားရင်ငွေရေးအစိုးရမှနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်နှင့်စီမံကိန်းဗန္ဒရင်းနှင့်ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ထွန်းအမျိုးသားရင်ငွေရေးအစိုးရကိုရီးယားနိုင်ငံဆိုင်ရာကိုယ်စားလှယ်ဦးရန်နိုင်ထွန်းနဲ့ရုံးအဖွဲ့တို့တက်ရောက်ခဲ့တယ်လို့မေလ18ရက်မှာ MFDMC ကအတည်ပြုဖော်ပြပါရတယ်။ထို့နောက် CDM ဘူကြီးလင်းထက်အောင်နဲ့ MFDMC ဥက္ကဋ္ဌဦးစော်မိုးအောင်နဲ့ပြန်ကြားရေးစီယုံရေးအဖွဲ့တာဝန်ခံများ၊ကွန်ဂျူးမြုပ်ကန်ဒီမိုကရေစီအသင်းအဖွဲ့တာဝန်ခံများ၊တက်ကြွလှုပ်ရှားသူများနဲ့သတင်းထောက်များမြန်မာ press photo agency MPA မှတာဝန်ရှိသူများနဲ့အတူအခမ်းအနားပွဲအားကျင်းပခဲ့လို့သိရပါတယ်ရှင်။အကြမ်းဖက်စီအုပ်စုကလိင်စိတ်ကွဲပြားသူတွေအပေါ်မှာမုန်တီးမှုတွေထင်သေးမှုတွေနဲ့ခွဲခြားလို့တဲ့စိတ်အပေါ်ခြေခံပြီးတော့အကြမ်းဖက်မှုတစ်ခုဖြစ်နေတာတွေ့ရတယ်လို့လူ့ခွင့်ရေးဆိုင်ရာဝန်ကြီးဆိုတဲ့သတင်းကိုဆက်လက်တင်ပြပါမယ်။အကြမ်းဖက်စီအုပ်စုကလိင်စိတ်ကွဲပြားသူတွေအပေါ်မှာမုန်တီးမှုတွေအထင်သေးမှုတွေနဲ့ခွဲခြားလို့တဲ့စိတ်အပေါ်ခြေခံပြီးတော့အကြမ်းဖက်မှုနှစ်ခုဖြစ်နေတာတွေ့ရတယ်လို့လူခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောပါရယ်မေလ18ရက် International Day Against Homophobia, Biphobia and Transphobia နဲ့အထိမ့်မှပြည်ထောင်စုဝန်ကြီးစကားတမ်းမှာထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်လိင်စိတ်ကွဲပြားတဲ့သူတွေကတခြားလူတွေနဲ့လက်တွဲပြီးဒီမိုကရေစီအရေး
လူခွင့်ရေးကိုတောင်းဆိုကြတယ်။အကြမ်းဖက်စစ်တပ်ကိုစန့်ကျင်ကြတဲ့အပေါ်မှာမုံတီးမှုကတခုတစ်ချိန်တည်းမှာပဲလိမ့်စိတ်ကွဲပြားသူတွေအပေါ်မှာငကိုကလေးရရှိပြီးသားမုံတီးမှုတွေအထင်သေးမှုတွေနဲ့ခွဲခြားလို့တဲ့စိတ်အပေါ်အခြေခံပြီးတော့အကြမ်းဖက်မှုနှစ်ခုဖြစ်နေတာတွေ့ရပါတယ်လို့ဆိုပါတယ်။စစ်တပ်၏မတရားအာဏာလုမှုဖြစ်စဉ်နဲ့ဆက်စပ်၍ဖမ်းဆီးခံခဲ့ရသူစုစုပေါင်း 26,695 ဦးရှိပြီးထို့အထက်မှ 2,480 ဦးမှာထိမ့်သိမ်းခံရဆဲဖြစ်ကထိမ့်သိမ်းခံရသူများအနက်မှ 8,969 ဦးမှာထောင်ဒဏ်ချမှတ်ခံရပြီးထို့အထက်တွင်လိမ့်ဆက်ကွဲပြားသူများလည်းပါဝင်ပါတယ်ရှင်ဆလပီအမေရိကန်ပြည်ထောင်စုရောက်ဗီယက်နမ်နယ်ဖွားများကြီးမှုကျင်းပသောဗီယက်နမ်နိုင်ငံ၏အကြိမ်30မြောက်လူခွင့်ရခန္ဓာကို UNG နိုင်ငံခြားရေးဒုဝန်ကြီးတက်ရောက်တဲ့တင်ကိုတင်ပြပါမယ်။အမေရိကန်ပြည်ထောင်စုရောက်ဗီယက်နမ်နယ်ဖွားများကြီးမှုကျင်းပသောဗီယက်နမ်နိုင်ငံ၏အကြိမ်30မြောက်လူခွင့်ရခန္ဓာကို UNG နိုင်ငံခြားရေးဒုဝန်ကြီးဦးမိုးစောဦးတက်ရောက်ခဲ့ပါတယ်။အမေရိကန်ပြည်ထောင်စုရောက်ဗီယက်နမ်နယ်ဖွားများကြီးမှုကျင်းပသောဗီယက်နမ်နိုင်ငံ၏အကြိမ်30မြောက်လူခွင့်ရခန္ဓာကိုအမေရိကန်လွှတ်တော် Cannon House Office Building တွင်မေလ14ရက်နေ့တွင်ကျင်းပခဲ့ပါရယ်အခမ်းအနားသို့အမေရိကန်အစိုးရ Department of State မှ Under Secretary Miss Uzra Zia နှင့်အတူအမေရိကန်အထက်လွှတ်တော်အောက်လွှတ်တော်ကိုယ်စားလှယ်များတက်ရောက်မှစကားပြောကြားခဲ့ကြပါရယ်အခမ်းအနားသို့အမျိုးသားညီညွတ်ရေးအစိုးရနိုင်ငံချိုင်းဝင်ကြီးဌာနဒုတိယဝန်ကြီးဦးမှုစော်ဦးလည်းတက်ရောက်ခဲ့ပြီးမြန်မာနိုင်ငံ၏လက်ရှိလူခွင့်ရေးအခြေအနေများကိုတင်ပြဆွေးနွေးခဲ့လို့တင်ရရှိပါရယ်ရှင်အလားတူအမျိုးသားညီညွတ်ရေးအစိုးရ၏ဩစတြေးလျနိုင်ငံဆိုင်ရာကိုယ်စားလှယ်ဒေါက်တာထွန်းအောင်ချွေနှင့်ဩစတြေးလျပြည်ထောင်စုလွှတ်တော်အမတ်များတွေ့ဆုံ၍မြန်မာရေးဆွေးနွေးတဲ့သတင်းကိုတင်ပြပါမယ်။အမျိုးသားညီညွတ်ရေးအစိုးရ၏ဩစတြေးလျနိုင်ငံဆိုင်ရာကိုယ်စားလှယ်ဒေါက်တာထွန်းအောင်ချွေနှင့်ဩစတြေးလျပြည်ထောင်စုလွှတ်တော်အမတ်များတွေ့ဆုံ၍မြန်မာရေးဆွေးနွေးခဲ့လို့မေလ18ရက်နေ့မှာဩစတြေးလျနိုင်ငံဆိုင်ရာကိုယ်စားလှယ်ရုံးကအသိပေးဆိုပါရယ်။မေလ16ရက်နေ့တွင်အမျိုးသားညီညွတ်ရေးအစိုးရ၏ဩစတြေးလျနိုင်ငံဆိုင်ရာကိုယ်စားလှယ်ဒေါက်တာထွန်းအောင်ချွေနှင့်အတူCRPH NUG Support Group Australia ၏ပြည်내အသီးသီးမှကိုယ်စားလှယ်များတိုင်းသားအတိုင်းပင်ခံကောင်းစီအဖွဲ့ဝင်များသည့် Australia ပြည်ထောင်စုလွှတ်တော်အမတ်များနှင့်တွေ့ဆုံခဲ့လို့တင်ရရှိပါရယ်ထို့ပြင် Department of Foreign Affairs and Trade မှတာဝန်ရှိသူများနဲ့တွေ့ဆုံ၍လက်ရှိမြန်မာနိုင်ငံရင်းစစ်ပေးရှောင်ဒုက္ခသည်များအရင်းနဲ့အတူစစ်ကောင်စီအားဩစတြေးလျဆိုးရမထိရောက်စွာဆက်လက်ဖိအားပေးနိုင်ရေးတို့အားဆွေးနွေးညှိနှိုင်းခဲ့ကြရလို့သိရပါရယ်ရှင်SNLD ပါတီအတွင်းရေးမှူးဟောင်းဦးဆိုင်တင်လှန်ကွဲလို့တဲ့တင်ကိုဆက်လက်တင်ပြပါမယ်။ကြားခေါင်းပါတီလို့လူသိများတဲ့ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီ SNLD အတွင်းရေးမှူးဟောင်းဦးဆိုင်တင်လှန်မေလ18ရက်မနေ့အစောပိုင်းမှာလူကြီးယောဂနဲ့ကွဲလွန်သွားတယ်လို့မိသားစုဝင်တွေစီကသိရပါတယ်။ဦးဆိုင်တင်လှန်ဟာအသက်84နှစ်အရွယ်ရှိပြီးရန်ကုန်မြို့ကနေမှာကွဲလွန်သွားတာလို့ဆိုပါတယ်။ဦးဆိုင်တင်လှန်ဟာလက်ရှိ SNLD ပါတီဥက္ကဋ္ဌဦးဆိုင်ညွန့်လွန်ရဲ့အကိုဖြစ်ပြီးဦးဆိုင်တင်လှန်ကွဲလွန်တဲ့တင်းကိုဦးဆိုင်ညွန့်လွန်က၎င်းရဲ့လူမှုကွန်ရက်စာမျက်နှာကတစင်အသိပေးထားပါတယ်။ဦးဆိုင်တင်လှန်ရဲ့ကျွမ်းကျင်ရတဲ့ရုပ်အလောင်းကိုမေလ19ရက်နေ့မှာရန်ကုန်မြို့ကရေဝေတုတ်တံမှာတကြုံမှာဖြစ်တယ်လို့လည်းသိရပါတယ်။စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေသစ်ပြဋ္ဌာန်းခဲ့ပြီးနိုင်ငံရေးပါတီတွေကိုပြန်လည်မှတ်ပုံတင်စေခဲ့ရမှာနိုင်ငံရေးကုန်သိက္ခာကြီးမားတဲ့ SNLD ပါတီဟာစစ်ကောင်စီလက်အောက်ခံရွေးကောက်ပွဲကော်မရှင်ထံမှပြန်လည်မှတ်ပုံတင်ခြင်းမရှိခဲ့ပါဘူး။ဒါကြောင့်စစ်ကောင်စီရွေးကောက်ပွဲကော်မရှင်ထံပြန်လည်မှတ်ပုံတင်ခြင်းမရှိတဲ့ SNLD ပါတီနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအပါအဝင်နိုင်ငံရေးပါတီ40ဖျက်သိမ်းခံထားရပါတယ်ရှင်။ဝေတက်စာချုပ်နဲ့ EOD ရောင်းရငွေတွေကကျပ်ငွေ15ဘီလျံကျော်ကိုတော်လှန်ရေးပေါ်ရီနဲ့ပြည်သူတွေရဲ့ကျန်းမာရေးစောင့်ရှောက်မှုအတွက်အသုံးပြုခဲ့တဲ့သတင်းကိုနောက်ဆုံးတင်ပြပါမယ်။ငွေတိုက်စာချုပ်နဲ့ EOD ရောင်းရငွေတွေကကျပ်ငွေ15ဘီလျံကျော်ကိုတော်လှန်ရေးပေါ်ရီနဲ့ပြည်သူတွေရဲ့ကျန်းမာရေးစောင့်ရှောက်မှုအတွက်အသုံးပြုခဲ့လို့မေလ18ရက်မှာ United Bond ကတရားဝင်အသိပေးဆိုပါတယ်။စစ်ပွဲတပွဲအနိုင်တိုက်နိုင်ရဲ့အတွက်တိုက်ခိုက်ရေးတပ်တွေကသာအရေးပါတာမဟုတ်ပါဘူး။တိုက်ပွဲမှာထိခိုက်ဒဏ်ရာရသူတွေကိုပြန်လည်ကျန်းမာလာအောင်ကုသမှုပေးနိုင်တဲ့ကျန်းမာရေးဝန်ထမ်းစေယုံစေခန်းတွေကလည်းကိုအရေးပါပါတယ်ဒီအတွက်အမျိုးသားညီညွတ်ရေးအစိုးရ NUG ကတော်လှန်ရေးပေါ်ရီနဲ့
ပြည်သူတွေရဲ့ကျန်းမာရေးစောင့်ရှောက်မှုအတွက်ဒီနှစ်အထိမြန်မာကျပ်ငွေ15ဘီလီယံကရေ1500ကျော်ကိုသုံးစွဲထားတာကိုအမျိုးသားညီညွတ်ရေးအစိုးရကျန်းမာရေးဝန်ကြီးဌာနဒုဝန်ကြီးဒေါက်တာရွှေပုံရဲ့ပြောဆိုချက်ကိုကိုးကားပြီးပြောပြချင်ပါတယ်လို့ဆိုပါတယ်။ထောက်ပို့ပြည်သူတွေရဲ့ထောက်ပံ့မှုကိုအလေအလွတ်မဖြစ်ရအောင်စနစ်တကျစီမံခန့်ခွဲပြီးဒီ3နှစ်အတွင်းမှာဒေသအသီးသီးကရွေးလျားစေခန်းဆေးရုံစေခန်းပေါင်း900ကျော်အတွက်လိုအပ်တဲ့စေဝါစေပစ္စည်းနဲ့ခွဲစိတ်ပစ္စည်းတွေကိုထောက်ပံ့နိုင်ခဲ့လို့မရင်မတွက်နိုင်တဲ့ပြည်သူများနဲ့တော်လှန်ရေးပေါ်များကိုကယ်ဆယ်ကုသနိုင်ခဲ့လို့ဖော်ပြပါရယ်အယူကြီးအစိုးရရဲ့ကျန်းမာရေးဘတ်ဂျက်အတွက်ခွဲဝေထောက်ပံ့ပေးတာကတော့စီမံကိန်းဗဏ္ဍာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာန MOPFI ဖြစ်ပြီးရန်ပုံငွေတွေကတော့ငွေတိုက်စာချုပ်ရောင်းရငွေ EOD project များမှရောင်းရငွေနှွေဥတီရောင်းရငွေနှွေဥဖွံ့ဖြိုးမှုဘဏ် SDB မှာရင်းနှီးမြှုပ်နှံမှုကနေရတဲ့ငွေတွေကနေရရှိခဲ့တာဖြစ်တယ်လို့သိရပါတယ်။၃နှစ်အတွင်းမှာအကြမ်းဖက်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့တခြားဖြစ်စည်းမှုတွေကြောင့်ဆေးရုံစီခံပေါင်း300ကျော်ပျက်စီးခဲ့ရသလိုကျမ်းမိုင်ဝန်ထမ်းပေါင်း104ဦးလည်းအကြမ်းဖက်စစ်တပ်ရဲ့တပ်ဖြတ်မှုကိုခံခဲ့ရပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio UNG သတင်းထောက်မင်းတီဟန်ကိုခန့်နဲ့ခရှဲတို့ကပေးပို့ထားတာဖြစ်ပါတယ်ရှင်။